မင်္ဂလာပါခင်ဗျာမော်လံမြတ်မာပေါ့ကတ်အစီအစဉ်အနေကြိုဆိုလိုက်ပါတယ်2023ခုနှစ်မေလ25ရက်နေ့ဒီနေ့ကျွန်တော်တို့တင်ဆက်မယ့်အစီအစဉ်မှာတော့ပြည်သက်တဲ့ဇဝင်စားပွဲမွန်ပြည်နယ်တရင်ပြည်တွင်းတရင်နဲ့အာဆီယံတရင်တရင်ပေးပို့ချက်ပြည်သူတွေတည်ထားတဲ့နေ့စဉ်ကုန်စင်တုံးတရင်တချို့တွေကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်ဒါအပြင်ငင်းချမ်းရေးသွေးဆောင်ဆွေးနွေးပွဲအနေနဲ့စစ်ပွဲတွေကိုရပ်နိုင်မှာမဟုတ်တော့ဘူးဆိုတဲ့သတင်းပေးပို့ချက်ကိုလည်းတင်ဆက်ပေးပါဦးမယ်။ဟောရပါဒီနေ့အစီအစဉ်မှာတော့ကျွန်တော်အကားတာဝန်ယူသွားမှာဖြစ်ပြီးကျွန်တော်နဲ့အတူနွန်တရသတင်းတွေကိုကူညီတင်ဆက်ပေးသွားမှာပါ။နားဆင်ကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သပါရစေ။ကျွန်မနွန်တယ်ကသတင်းတွေကိုကူညီဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပါမအုံဆောင်တဲ့နဘုံအနေနဲ့ရေးမြို့နယ်မြောက်ပိုင်းဝါပလဲကျွရအနီးမှာဖြစ်ပွားခဲ့တဲ့အတိုက်ပွဲမှာစစ်ကောင်စီတပ်ဘက်က30ကျော်တေဆုံးခဲ့တယ်လို့ကြားဖြူစစ်ကြောင်းဘက်ကထုတ်ပြန်လာပါတယ်ရေးမြောက်ပိုင်းဝါပလဲကျွရမှာစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီစစ်ကြောင်းနဲ့ကြားဖြူစစ်ကြောင်းတပ်ခွဲတဲ့တပ်ခွဲ6တပ်ဖွဲ့ဝင်တွေမီလ19ရက်နေ့ကညနေ3နာရီဝန်းကျင်အချိန်ခန့်မှာထိတွေ့အတိုက်ပွဲဖြစ်ပွားခဲ့တာပါထိပ်သွေးပြစ်ခတ်မှုတနအိခွဲဝန်းကျင်ခန့်ကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်ဘက်ကခတ်မှန်19ဦးတေဆုံးခဲ့တယ်လို့ဆိုပါတယ်။မေလ20ရက်နေ့မနက်8နာရီခွဲဝန်းကျင်အချိန်မှာတော့ဆောက်ခွာလာတဲ့စစ်ကောင်စီစစ်ကြောင်းတပ်ကိုလိုက်လံပိတ်ဆို့တိုက်ခိုက်ခဲ့ရာနေတိုက်ပွဲတွေဆက်လက်ပြင်းထန်ခဲ့ပါတယ်။3နာရီခွဲဝန်းကျင်ခန့်တိုက်ပွဲထပ်မံဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က12ဦးခန့်ထပ်မံတေဆုံးခဲ့တယ်လို့ထုတ်ပြန်လာပါတယ်။ရေးမြောက်ပိုင်းဝါပဒဲအနီးတိုက်ပွဲဖြစ်စဉ်အတွင်းထိခိုက်တေဆုံးမှုအခြေအနေနဲ့ပတ်သက်ပြီးတိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မွန်ပြည်နယ်ဈေးကွက်အတွင်းစက်တူညီအဝင်နှဲပြီးဈေးမြက်တက်လာခဲ့တယ်လို့ပြည်နယ်အတွင်းကပွဲရုံလုပ်ငန်းရှင်တွေကဆိုပါတယ်စက်တူညီအဓိကတင်သွင်းနေတဲ့ပြည်နယ်တွေမှာမုခဆိုင်ကလုံးမုန်တိုင်းကြောင့်စက်တူတွေပျက်စီးခဲ့ပြီးတင်သွင်းနိုင်ခြင်းမရှိတော့ဘူးလို့မွန်လမြိုင်ဈေးကျုပ်ပွဲရုံတန်းကနေသိရပါတယ်စက်တူညီတွေပျက်စီးဆုံးရှုံးခဲ့လို့လက်ရှိမှာစက်တူညီတပိုက်တာကျပ်2000ကျော်အထိဈေးမြက်တက်လာပါတယ်မော်လမြိုင်မောင်ငန်ဈေးမှာကျက်သွန်ဤကျက်သွန်ဖြူလက်လီလက်ကရောင်းဝယ်နေသူတအူကတောင်သူစီမာကိုကဈေးအမြင့်တက်နေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့အေပီလာထိမွန်ပြည်နယ်မှာကျက်သွန်ဤတပိတ်တာကို1400ကျက်ကနေ1600ကျက်ထိသာဈေးရှိခဲ့တာဖြစ်ပါတယ်ရှင်နောက်ထပ်သတင်းဒီပုံအနေနဲ့ကျောင်းအပ်လက်ခံတဲ့ပါမောင်စုံနေမှာကျောင်းသားကြောင့်သူတစ်တရမ၃တန်းကျော်ကျောင်းအပ်ခဲ့တယ်လို့စစ်ကောင်စီပညာရေးဌာနကသိရပါဗျ။ဒီလိုကျောင်းအပ်လက်ခံတဲ့ပါမောင်စုံနေမှာတဲ့တတန်းကျော်လောက်ကျောင်းအပ်နိုင်ခဲ့တာဟာမူလတန်းအစစ်ကျောင်းအပ်နိုင်မှုကြောင့်ဖြစ်ပြီးတနင်္ဂနွေလောအတိုင်းအတာနဲ့မူလတန်းကျောင်းသားကြောင့်သူတတန်းကျော်အထိကျောင်းအပ်ခဲ့တယ်လို့သိရပါဗျ။အလဲတန်းအစစ်ကတော့2သိန်းကျော်လောက်ကျောင်းအပ်ခဲ့ကြပြီးအထက်တန်းအစစ်ကတော့6000ကျော်လောက်ကျောင်းအပ်ခဲ့တယ်လို့ပညာရေးဌာနရဲ့အစီရင်တွေကသိရပါဗျ။အနာတိုင်းစီကောင်စီဟာအခုပညာသင်တဲ့မှာယခင်နှစ်ကထက်ကျောင်းသားကျောင်းသူပုံမှန်များပြားစွာကျောင်းအပ်နိုင်ဖို့ညီမှန်ထားပြီးအခုနှစ်ကျောင်းအပ်သူတွေကိုကျောင်းဝန်ဆောင်တစုံဘလာစာအုပ်တတာစင်ပုံနှိပ်စာအုပ်ခဲတန်းဘောပင်တို့ကိုအခမဲ့ပေးထားပါတယ်စစ်ကောင်စီပညာရေးဌာနဟာကျောင်းအပ်လက်ခံတဲ့အစီရင်တွေကိုဖော်ပြရမှာအဓိကမြို့ကြီးတွေကအစီရင်တွေလောက်သာကောက်ခံနိုင်ပြီးတိုက်ပွဲတွေဖြစ်နေတဲ့ကြရားပြင်းနဲ့စကိုင်းတိုင်းမကွေးတိုင်းအထက်ပိုင်းနဲ့ကရင်ပြည်နယ်နေရာတချို့ကအစီရင်တွေကိုတော့မကောက်ခံနိုင်သေးဘူးလဲသိရပါတယ်စစ်ကောင်စီဟာပြီးခဲ့တဲ့နှစ်တက္ကသိုလ်ဝန်ထမ်းကြဆုံးသူတွေကိုအခုနှစ်မှာတောင်းတခွင့်မပေးတော့ဘူးလို့လည်းကြေညာထားပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တံမြူဆက်မြို့နယ်မှာမနေ့မနက်ပိုင်းကလေစင်နှမောင်းတိုက်ခိုက်ခဲ့လို့လူနေအိမ်20ခန့်ပျက်စီးခဲ့တယ်လို့မြန်မာနိုင်ငံမိသားတပ်ဖွဲ့ကနေသိရပါတယ်။မနေ့ကမနက်9နာရီခွဲလောက်မုံမီနယ်တံမြူဆက်မြို့နယ်ရတိတောင်ကျေးရွာမှာလေစင်နှမောင်းတိုက်ခိုက်ခဲ့ပါတယ်။လေစင်နှမောင်းတိုက်ခိုက်ခံရမှုကြောင့်နေအိမ်တချို့ပျက်စီးသွားပြီးကယ်ဆယ်ရှင်းလင်းရေးလုပ်ငန်းတွေကိုဆောင်ရွက်နေတယ်လို့သိရပါတယ်ရှင်။နောက်ဆုံးသတင်းဘုတ်အနေနဲ့အနာသိန်းစစ်ကောင်စီကိုပူးပေါင်းတန်ခတ်ပိတ်ဆို့ဖို့အမေရိကန်၊ကနေဒါ၊ဗြိတိန်နဲ့ EU ဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံတွေမနေ့ကတွေ့ဆုံဆွေးနွေးခဲ့တယ်လို့အမေရိကန်နိုင်ငံသားရေးဌာနထုတ်ပြန်ပါတယ်။စစ်ကောင်စီဘောတန်ခတ်ပိတ်ဆို့မဲ့နောက်ထပ်နေလန်တွေကိုဆွေးနွေးခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။အယက်တားပြည်သူတွေဘောပြစ်မှတ်ထားနေတဲ့စစ်တပ်ရဲ့အကြမ်းဖက်လုပ်ရက်တွေရပ်တန့်အောင်လုပ်ဖို့တိုင်းပြည်ဒီမိုကရေစီလမ်းကြောင်းဘောပြန်ရအောင်ဖိအားပေးဖို့ဆွေးနွေးခဲ့တယ်လို့လည်းဆိုပါတယ်။အခုချိန်မှာအမေရိကန်ပြည်ထောင်စုဟာစစ်ကောင်စီရဲ့ပါအဝင်လူပေါင်း80ကျော်နဲ့စစ်တပ်နဲ့ဆက်စပ်တဲ့အဖွဲ့အစည်းစီးပွားရေးလုပ်ငန်း40နီးပါးကိုပိတ်ဆို့အရေးယူထားပါတယ်ခင်ဗျာ။
ီသူတွေအသီးထားတဲ့နဲ့နေစဉ်ကုန်စင်တို့တရင်တချို့တွေကိုမော်လမြိုင်ကုန်စည်တိုင်းကအချက်လက်တွေကိုအခြေခံပြီးကျွန်တော်အကတင်ဆက်ပေးပါဦးမယ်။ဟုတ်ပါဒီနေ့ထိုင်းနဲ့မြန်မာငွေလဲနှုန်းကတော့ထိုင်းဘတ် 84.5 ဝယ်ဈေးရှိနေပြီးရောင်းဈေးက 85.8 ရှိနေပါတယ်။ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ 2,889 ကျပ်ရှိပြီးရောင်းဈေးကတော့ 2,883 ရှိနေပါတယ်။ရွှေဈေးနှုန်းကမီလီယံ 16 ပဲတစ်ကျပ်သားကိုအပြင်ပေါက်ဈေး 30 ဝန်းကျင်မှာရှိနေပါတယ်။ဆက်သုံးဈေးတွေကတော့ဒီဇယ်တစ်လီတာကို 1,960 ကျပ်၊အောက်တိန်62တစ်လီတာကို 2,090 နဲ့95တစ်လီတာကို 2,195 ကျပ်အထိရှိနေတာပါ။စံဈေးနှုန်းကတော့အကောင်စားပေါ်စံမွေ 108 ပေါင်အမြင့်ဆုံးကို 8,350 ကျပ်အလလတန်ဆန်မျိုးစားပေါ်ကျွဲ108ပေါင်အနိုင်ဆုံးကို9250ကျပ်နဲ့အမထဆန်တွေကတော့108ပေါင်အနိုင်ဆုံးကို6500နဲ့အမြင့်ဆုံးကို6900အထိရှိနေတာပါအခုတင်ဆက်ပေးသွားခဲ့တာကမေလ25ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်သတင်း၊ပြည်နယ်သတင်းနဲ့အာဆီယံသတင်းတွေအပြင်တနေ့သားစီစဉ်ငွေစင်းတဲ့အကုံစင်းနှုံတွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ငင်းချင်ရေးသွေးဆောင်ပွဲအနေနဲ့စစ်ပွဲတွေကိုရပ်တန့်နိုင်မှာမဟုတ်တော့ဘူးဆိုတဲ့သတင်းပေးပို့ချက်ကိုနဒီယာတင်ဆက်ပေးပါဦးမယ်။ဒီတွင်မှာဖြစ်ပေါ်နေတဲ့လက်နက်ကင်ပဋိပက္ခတွေချုပ်ငင်းရေးအတွက်ငင်းချင်ရေးစကားဝိုင်းလုံယုံများချုပ်ငင်းနိုင်မယ်လို့မထင်ကြောင်းကယင်းနီပြည်နယ်လူခွေရဲ့ဖွဲ့မှကုပညာကပြောပါတယ်။လက်ရှိလက်နက်ကင်ပဋိပက္ခမှာအစုအဖွဲ့တစ်ခုမှတိုက်ခတ်တဲ့ပုံစံမျိုးမဟုတ်တော့ဘဲလူထုတော်လှန်ရေးဖြစ်သွားတဲ့အတွက်ညှိနှိုင်းဖို့ခဲယဉ်သွားတယ်လို့သူကဆိုပါတယ်။ညှိနှိုင်းဆွေးနွေးမှုတွေကနေကတော့အဖြေရောက်ဖို့ကတော့လွယ်ဖို့ရောကတော့မလွယ်ဘူးပေါ့နော်။ပြန်ပြီးတော့မှတိုက်ခတ်တယ်လေ။ပြန်ဖြစ်မှဟိုဆိုရဲဆိုရင်ချက်ကတော့အများကြီးရှိပါတယ်။ဒါပေမဲ့လည်းအခြားဖက်မှာကလည်းကျွန်တော်ဒီလူထုရဲ့ညှိနှိုင်းဖြစ်ခဲ့မှုတွေအနည်းဆုံးဖြစ်အောင်ကတော့ကျွန်တော်တို့ဒီကြာကာလပုံစံမျိုးကျွန်တော်တို့ဒီညချိုင်းစကားဝိုင်းတစ်ဆင့်ပေါ့နော်ကျွန်တော်အဖြစ်ရှိနေမလားပေါ့နော်ဒါပေမဲ့လည်းဒီဟာကလည်းဥပဒေပြန်လူထုတွေရဲ့လက်ခံနိုင်မှုမရှိရင်လည်းစူပါလက်ခွင့်နဲ့ကျွန်တော်လုပ်လို့ပြီးတဲ့ပုံစံမဟုတ်တဲ့အတွက်ကြောင့်မို့အလွယ်ကူတော့လွယ်မယ်ဒီညချိုင်းစကားဝိုင်းတွေကတော့အလွယ်ကူကျွန်တော်တို့ဒီစစ်ပွဲကြီးကိုဆက်နေတယ်လို့ကျွန်တော်မချင်ဘူးခင်ဗျာဟုတ်ပြခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီ3ရက်နေ့ကစစ်အာဏာသိမ်းမှုဖြစ်ပေါ်ခဲ့ပြီးနောက်လက်နက်ကင်ပဋိပက္ခဟာနိုင်ငံတော်ကြဲကြဲပြပြဖြစ်ပေါ်ခဲ့ပါတယ်။အဲ့ဒီလက်နက်ကင်ပဋိပက္ခတွေကြောင့်လူသေဆုံးမှုနေအိမ်မိလောင်ပျက်စီးမှုတွေနေရာစုခွာထောက်ပြေးသိမ်းရှောင်မှုတွေဖြစ်ပေါ်လျက်ရှိနေပါတယ်။အဆိုပါပြဿနာတွေကိုဖြေရှင်းနိုင်ရင်နိုင်ငံတကာအဖွဲ့အစည်းတွေပြည်တွင်းရှိအဖွဲ့အစည်းအချို့ကစူးစမ်းနေတော့လေဖြေရှင်းနိုင်ခြင်းမရှိသေးပဲစစ်ပွဲတွေဆက်လက်ဖြစ်ပေါ်နေပါတယ်။လက်နက်ကင်ပဋိပက္ခတွေဖြည့်ရှင်းနိုင်ရင်တွေးဆောင်ဆွေးနွေးပွဲလောက်ရမှာဖြစ်ကြောင်းတပွဲနဲ့တပွဲအပြောက်တိုက်ရေးဟာမဖြစ်နိုင်ဘူးလို့ပြည်သူလွတ်တော်ကိုယ်စားလှယ်ဟောင်းဦးစိန်ဝင်းကပြောပါတယ်။ငါကတော့ကျွန်တော်ပြောချင်တာကတော့တွေးဆောင်ဆွေးနွေးပွဲလည်းလောရမယ်။ဒါပေမဲ့တွေးဆောင်ဆွေးနွေးပွဲကြီးလည်းမရဘူးဗျ။စာတွေရောလက်တွေရောလောရမယ်။အဲ့တော့တစ်ဖက်ကလည်းတွေးဆောင်ဆွေးနွေးပွဲလောရမယ်။အဲ့တွေးဆောင်ဆွေးနွေးပွဲနဲ့လိုက်ဆုံးဖြတ်တဲ့ဟာတွေကိုလည်းတစ်ခါလဲချက်ချင်းအကောင့်ထဲပေါ်ရမယ်။ဒီကျွန်တော်တဘောကတော့တွေးဆိုဆွေးနွေးမယ်ဥပပေါင်းဆောင်ရွက်မယ်ဥပပေါင်းဆောင်ရွက်အကောင့်ထဲပေါ်ရမယ်အဲ့ဒါကိုဟိုဟိုဟာပေါ့ပူထွက်ပြီးလောရမယ်အတဖက်နဲ့တစ်ဖက်ကျွန်တော်ဒီလိုမြင်တယ်ဒုတိယချက်ကတော့ခရီးကုနာမေးတဲ့ဒီအကျမ်းပဲလမ်းစဉ်ကိုသူပြုတ်တိုက်ကိုပြုတ်တယ်ဆိုတော့အဲ့ဒါတော့မဖြစ်နိုင်ဘူးပြမဖြစ်နိုင်ဘူးဆိုတာကအပြုတ်တိုက်လမ်းစဉ်လမ်းစဉ်ဆိုတော့ဘယ်တော့မှမပြီးဘူးပြတယောက်နဲ့တယောက်သူအားသာတဲ့ချိန်သူသူနိုင်မှာပဲသူအားနေတဲ့ချိန်ရှုံးသွားမှာပဲအဲ့တော့အာသာမှုအားနေမှုဆိုတာလေကျွန်တော်တို့ကပြည်သူပါမဖြစ်တာပြည်သူကလည်းခဏချိန်ခါမှာဘယ်ဘက်မှာအမှန်ပြောရင်တော့တိတ်ပြီးတော့ဟိုအဖွာကြီးဖြစ်ကုန်ပြီဗျနော်ပြည်သူကဟိုဟောပေါ့နိုင်ငံရေးကိုတိတ်ကုန်သွားပြီစစ်တပ်အာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီတရက်မှာ2023ခုနှစ်ဧပြီလ30ရက်နေ့အထိနှစ်နှစ်ကျော်ကာလအတွင်းနိုင်ငံတော်လက်နက်ကင်တိုက်ပွဲပေါင်း 9,000 ကျော်ဖြစ်ပွားခဲ့ကြောင်းထို့နောက်ထိုပြည်ပခါများဆောင်တိုက်ပွဲဆောင်တုံတန်းနီပါတိုးလာတယ်လို့ ISP မြန်မာရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်
ို့ရဲ့မွန်လန်းမြန်မာ podcast အစီအစဉ်ဒီမှတင်ပြီးဆုံးပါပြီ။နားဆင်ကြတဲ့ပရိသတ်အားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းဒီအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။